ကျွန်တော်တို့ခေတ္တကဒီမင်းသားခေါင်းပေါင်းခေါင်းပေါင်းရောက်ဖို့အတွက်ကျွန်တော်ခုနှစ်နှစ်တင်ရတယ်။ဆရာဦးစိန်လမြိုင်အိမ်မှာအဲကျွန်တော်ခုနှစ်နှစ်တိတိပေါ့နော်အိမ်ကူလို့ပေါ့နော်အိမ်ကူလို့လို့ရင်လည်းပညာတင်ရတယ်။ပစ္စံမရှိတဲ့ခါမှာအဲ့လိုဈေးရောင်အဲ့လိုပန်းရောင်ခဲ့ရတယ်။ဒီဇမင်းသားဖြစ်ဖို့အတွက်ကျွန်တော်ရင်းနှီးခဲ့ရတယ်ဘဝရဲ့အမှတ်တရလူတယောက်မှာအခက်အခဲမရှိရင်နေနေရာတနေရာခိုင်မြဲဖို့ကမဖြစ်နိုင်ဘူးလေအရန်ကြိုးစားခဲ့ရတယ်ဗျာကျွန်တော်တို့ဟိုကျွန်တော်က1984ပေါ့1984မှာကျွန်တော်တို့ကရွာသား88တွေပါအဲ့တော့မိဘလည်းမပြည့်စုံတော့အဲ့တော့မန္တလေးမြို့မှာရှိတယ်ကျွန်တော်တို့အဖေဆရာဦးစိန်လမြိုင်အိမ်မှာအဲကျွန်တော်ခုနှစ်နှစ်တိတိပေါ့နော်အဲကျွန်တော်ကအဲ့လိုပေါ့နော်အိမ်ကူလို့ပေါ့နော်အိမ်ကူလို့လို့ရင်လည်းပညာသင်ရတယ်ဒါပေမဲ့ကျွန်တော်ကတကယ်တမ်းကျွန်တော်မိသားကကျွန်တော်ဇမင်းသားမိသားမဟုတ်အဲကျွန်တော်ကအတီးပြင်အတီးပေါ့နော်အဲ့မှာကလေးတယောက်ဆောင်လွယ်နေဇက်ပိုးဝင်သွားလာအဲ့မှာအခက်ခဲဘာတွေလဲဆိုတော့ကျွန်တော်တို့မှာအခက်အခဲတွေကပျော့ပျော့လို့တော့ကိုယ်မမထင်ဘူးပြလူတယောက်မှာအခက်အခဲမရှိရင်နေနေရာတနေရာခိုင်မြဲဖို့ကမဖြစ်နိုင်ဘူးလေဒီအခက်အခဲတွေကကိုယ့်အတွက်ခွန်အားလည်းဖြစ်တယ်ဟိုအဖော်လည်းဖြစ်တယ်မပြီးအောင်ခဲ့ဘူးလေအမေကကျွန်တော်အမေကကြော်စေဗျအကြော်ရောင်းခဲ့တယ်ဇေယောင်းနေဒီဇက်ထဲမှာဇေယောင်းလာကြတော့ကျွန်တော်ကဘလို့ပေါ့နော်ဆရာသမားကြီးစီပစံမတောင်းရဲတာပေါ့နော်မတောင်းရဲတော့ဘလို့ပေါ့နော်အဲ့ပန်းလေးတွေအဲတီးပြီးတော့မင်းသမီးလေးရောင်းနေအဲ့လိုပေါ့နော်ဟိုရွာပြန်သွားရင်အဲ့လိုမမေနဲ့အတူအဲ့လိုမမေကကြော်ရောင်းအကြော်ရောင်းနေပေါ့တစ်ခါလေးသူမပီရောင်းတော့ဒီဘက်ခေလို့ဟိုမင်းသားကကျင်လို့ဗီဒီယိုဆက်ထဲကိုကိုဖုချစ်ခွေထည့်ပြီးတော့ကိုဖုချစ်ကကိုလိုက်ကြည့်လို့ရတယ်။အဲရှေးတော့ကကျွန်တော်ခေတော့ကဒီကျွန်တော်ဆိုထန်ဒရေရှင်ပေါ့နော်ဆရာစီမှာထန်ဒရေရှင်တပုံရဖို့အတွက်ညနေညနေဆိုကျွန်တော်ရေထမ်းရတယ်ဗျ။ကျွန်တော်တို့မြို့လို့ဆိုမယ်ဆိုရင်ဆို5ပြားလောက်ရှိမှာငါပြတော့ရှိရဖုံးကြောင်းလို့ရေတွတ်တထန်းဒီလိုဖြတ်တန်းခဲ့ရအဲ့တော့လိုက်နာခြင်းနဲ့စိတ်ခံယူခြင်းနဲ့စိတ်ရှိဖို့ကခစ်တီဘယ်လိုပဲပြောင်းပြောင်းခံယူခြင်းနဲ့စိတ်လိုက်နာခြင်းနဲ့စိတ်ကျင့်သုံးခြင်းနဲ့စိတ်ဒီဟာတွေကလည်းအရေးကြီးဆုံးမှာကျွန်တော်အဲ့လိုပဲကျွန်တော်ညီလေးတွေနောက်တပင်ပြင်းရှင်မျက်နှာကြတဲ့ညီလေးတွေအတွက်အဲဒါလေးလက်ဆောင်ပါခြင်းမယ်ခုခေတ်တပင်ပြင်းရှင်တွေတော့ကျွန်တော်မဆိုလိုပါဘူးကျွန်တော်တို့ခေတ္တကဒီမင်းသားခေါင်းပေါင်းရောက်ဖို့အတွက်ကျွန်တော်ခုနှစ်နှစ်တင်ရတယ်ခုနှစ်နှစ်တင်ပြီးမှဒီခေါင်းပေါင်းကျွန်တော်တက်ခွင့်ရခဲ့တယ်အဲ့တော့ဒီခေါင်းပေါင်းရောက်ဖို့အတွက်ကျွန်တော်ကအခက်အခဲတွေပါလေဆိုဘောကပါဘယ်တော့မှမေ့မရတော့ပေါ့အဲ့တော့ကလေးအရန်နဲ့ငယ်တော့ဆက်စီလေပတ်စံမတော်ရဲဘိုက်ကစားဘိုက်ကစားတော့အဲ့လိုညာကပြည့်တဲ့အချိန်မှာကိုယ်ကလေးဆိုတော့တညာလုံးသူများကတော့ကြည်ဆရာကြီးကတော့ကြည်ပြီတညာလုံးဆိုအဲ့မှာအိပ်ပျော်သွားတယ်ဘောနော်အဲ့လိုဆိုလူကြီးတွေထမင်းစားလည်းမနိုးတော့အဲ့လိုကားလေးဂျာလေးတည်းကလည်းအိပ်ရလည်းနိုးရောညတော့ကပိတ်သက်တည်ဟိုဘောနော်ပိတ်သက်တည်စားတယ်ကျွန်တော်တို့ဒီထပ်ပေါ်မှာဒီဆိုခဲရန်ကြောင်ဘောခဲနံကြောင်လေးတွေချင်းမောင်းတုပ်လေးတွေဘယ်နေရာမှာရှိတယ်ဆိုပြီးတော့ကလေးကြရရန်နေကြည်လူလစ်ပြီးဆိုရတယ်ဒီခဲနံကြောင်လေးတွေကလေးကြရမှာကိုစားခဲ့ရတယ်ပစံမရှိတဲ့ခါမှာအဲ့လိုဈေးရောင်းအဲ့လိုပန်းရောင်းခဲ့ရတယ်အလုပ်တွေကတော့အဲ့လိုဘဝအတွေ့အကြုံမှတ်တရတွေကတော့အများကြီးပဲဝန်းလင်းကြကောင်းလို့
就是你那来讲的，之前喏，他哩变表啊啦哈，过着，进入下哩啵，他哩，这种话哩，平常嘛没咩哩，没底下哩啵，那比如这种路，这种嘛，电笔啦，这种皮，三边鸟电笔哩，但咩，这种底下三鸟哩皮，加过苗，这种没那皮的，没那干了哩皮，几根，没有啵喏。大陆口袋当中，就那地铁站有啥比？就那嘛，啊，路交关米啊咯。哎哟，就那皮乌镇那边不咯？皮乌镇那边，就那大陆口袋里啊，就那跑到那边没？很好路口袋里啊，就那转业家人里，我打的呀，第一上面那皮布的，就那印尼给伢的，不坏也蛮厉害的，直接开开来了，米还洗白的，就那。คนเส้นอาจจะไม่น่ากันเองฉะนั้นตอนนั้นเส้นลิ้นเนี่ยมาฉะนั้นจับไปเฉยๆเองไปเนี่ยปีเดียวฉะนั้นพลอยยองเฉลี่ยฉะนั้นพลอยถ้าขาดเลยฉะนั้นปูดูเฉยๆเลยฉะนั้นมาอามาริสิเกล่ะบุ๋นอามาริสิไออามาริเลยคนนู้นเปียวปีเดียวก็อาเปียวแต่พี่แม่ฉะนั้นมาเกเรมาเกเรส่วนเลยฉะนั้นก็แต่กูยูละฉะนั้นภาษาเนี่ยกิสามาปีเดียวเนี่ยด้วยถ้าอนุปญาตมาเรียขันยุจจะบุถ้าจันทร์ขันยุจจะบุจันทร์จะเสมาตั้งหลายปีส่วนจันทร์กูยกูระจังดีปีเดียวลิลิซาเนี่ยจันทร์พิอภิยามาจันทร์ลบถ้าอย่างนี้จันทร์ยงจีเลยบุปีเดียวก็เลยจันทร์ยงจีเลยปีเดียวด้วยเชิงบีบีเลยเพราะฉะนั้นบัวรูจะต้องมีปัญญาสินิดด้วยจันทร์มีอะไรเชิงนี้ปีได้ขันยุคุ้มได้รู้บุใช่ไหมก้องผมเนาะกูมีตาดูดอมาตัวเราเช่นไปว่าบอกนู้นจันทร์จะไม่ได้เสียท้องกูเสียกูเสียเต็มสาบีจันทร์ก้อนนู้นจันทร์อัตเตสักชั่วสักคนมาจันทร์มันนี่มันง่ายตรงไหนนะวะจันทร์กูบอกเลยเชื่อสิ่งกูยี่ยะจันทร์อะไรสติคงนี่เว็บีนะสติคงชอบคงถ้าชอบก้าถ้าชอบอะไรไม่คงเนาะแล้วปีเด็กกูยันน้ำย่อยไอ้เชนุยันรู้จันจันทร์ตอนนี้ไอ้เวรไม่คุ้นเลยการเรียนตอนนี้จะจบแล้วไปตอนนี้ลูกพี่ว่าหัวใจไหนกูแต่เชนนี่ดูยังปนปีเด็กด้วยพ่อรู้ด้วยด้วยจันทร์รู้ว่าลูกพี่เนี่ยเอาอยู่ตัวได้ฉันว่าพี่ว่าสิเดียวสันติคินิชมยังพรหมยาสินุมันนี่คินิชมยังอุสิงลามยังเมื่อเนี่ยคินิแต่ฉันว่าพี่พี่จะสอนบุพนุพรหมยาสินุมันนี่คินิชมยังอุสิงลามยังฉันว่าจะรู้จูซามุเนวิริยะมีนาเวนนาที่จูซามุเนวิริยะมีนาเวนนาสวาลีปีเดียปีไรละปีเดียฉันว่าปีไอ้รูปูจูซาไอ้ปูบีวุริยาทาร์กจนลิ้นได้ด่าโซปีเดียมีลงเนี่ยมาพาริพเช่นเนาะปีเดียตัวรีปีเดียตีจีเรามามีลงเนี่ยมาพาริพเช่นเนาะมันตีไอ้รูจันโอนั่งเงี้ยกูจูมาเบียวเยอทับิเมะขึ้นขาดเตลุจัดเป็นยังก้าขึ้นย้ายเนาะอะกองซงมันพี่ดองซูซงมันพี่อ๋องเนี่ยเริ่มเจ็บเส้นแล้ว